သာသနာတော်နှစ်2553ခုနှစ်54ခုနှစ်ကောသာတက္ကရ1383ခုနှစ်တကူလာပြီကျော်9ရက်2021ခုနှစ်အေဒီလ28ရက်စကိုင်းတိုင်းဒေသကြီးမုံရွာမြို့တဒ္ဓမ္မပိစောတာယုံပင်မเจ้าไดจีนเนี่ยเจ้าไดควဲ10ไดတို့ဤอธิบดีมหานายกเอกมหาปันฑิตปัตตันตนาคาวันตเสียรพญาจีตัตโต80ภิปรมยายตุวิสาตะมิงลาปูโซติอคานาธรรมตะเพียงไหนသူဆရာတော်ဘုရားကြီးတရင်300မုံရမျိုးတတ္တမပိဇောတာယုံကျောင်းလိုက်ကြီးဤဓမ္မယုံကြီးအတွင်းဝယ်ဟောကြားအပ်တော်မြတ်ဗုဒ္ဓဤဂျေစုအထူးပေးဆက်ခဲ့သူအကြောင်းတရားဒေသနာတော်ဒီနေ့ကြတော်ဘာသခင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဘုရားဤမဟာကရုဏာကုံကိုအာယုပြုပါတိကျူဖွဲ့ဆောအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောဂပါဂောတိဟိပိအပမေယံကာလံကရွန်တော်တိဒုက္ခရာနိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတ္တတာယောနာထောဝိနိယအများစွာတတ္တဝါဤချမ်းသာစီးပွားလွန်လာတောင်းတကုန်ပေါင်းခါသည်ဖြင့်နာထမိညာခြင်းရှင်တော်မြတ်ဗျာသည်ကပ္ပဂောတိဟိပိဂရေကဘာအေအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မယံရည်တွေတိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလံလေးအပင်ချေသိနေကွာရှိကြသောကာလပတ်လုံးလောကဟိတယတ္တံလောကဤအကျိုးစီးပွားအလုံးကအတိဒုက္ခရာနိဥ္စာတဲ့ချိလက်အင်္ဂါမိတ္တကြီးမာသမိတာနှင့်တထာဇနီဆွန်ငင်းကြီးဟုကျက်သီထဘွယ်ငါးဘဲအစုအလုံးခဲရင်တော်မူတော့ကိုကရုဏာဖျာဖြစ်ရည်တံကျုပ်ကိုအားထုတ်တော်မူရသည်ဖြစ်၏ခေရံလက်ချေမျက်လုံးအသက်ဆုံးလည်းနှလုံးစိမ်ဝံကိုရောဤပင်မင်းတို့ကတော်ဘဝတဏ္ဏချိန်ခံများစွာရောက်တော်မူကြရရှာလိမ့်မည်မဟာကရုဏီကတတ္တဝါများယဝေတာကဲ့သို့တနာချေခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတဝါဤချမ်းသာစီးပွားလိုလတောင်းတကုန်ပေါင်းခါလည်းဖြင့်နာထမိညာထုရှင်တော်မြတ်ဖရာနမောယုတိပြောင်းပြုတ်မှန်ကိုလျော၍ကရောယုကျူရှိခိုးခြင်းသည်အထုဘဝတုစင်စမဲ့သည်ဖြစ်ပါစေသတည်မြတ်ဗုဒ္ဓဤကျေစုအထူးပေးဆက်ခဲ့သူမြတ်ဗုဒ္ဓဤကျေစုဆိုတာပါလေမြတ်ဗုဒ္ဓဤကျေစုကိုအထူးပေးဆက်ခဲ့တဲ့ပုဂ္ဂိုလ်ဟာဘယ်ပုဂ္ဂိုလ်လဲခွန်ကြီးတို့တွေပြီးရှိနားလည်ပြီးတော့မိမိတို့ရဲ့အပေါ်မှာရောမြတ်ဗုဒ္ဓရဲ့ကျေးဇူးတရားတွေရှိနေသလားရှိနေလို့ရှိရင်တို့တွေရောကျေးဇူးဘလို့ဆက်ကြမလဲအကောင်းဆုံးကျေးဇူးပေးဆက်သွားတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ကြီးရဲ့စန္ဒမူနာကိုယူပြီးတော့ဒီကနေ့ဗုဒ္ဓမြတ်စွာရဲ့သာသနာကြီးကျယ်မိခိုအားထားနေကြတဲ့ရန်ရှင်လူပြည်သူများဟာဗုဒ္ဓရဲ့ခြေစူးတရားကိုပေးဆက်တဲ့အနေနဲ့တို့တွေဆောင်ရွက်လုပ်ကြနေတာဟုတ်ကဲ့လားဆိုတာကို
Gong dong Jesus san mi ne sat dat ao. Mat la na yu go ba. Yabura yi Jesus de ya so ra. A tu byo sia ma lo. Loka ma Jesus tin dat lo shin. Ti pin le de bait ti pin ao win pi lo a yai na kho yin daw ma be. Tho mi mi na kho ya de a khai tan le ha. A boobin in yay beetle, a ban running, tinwali, tidwali, braja. Did the bin lay at Jesu de Asura? Tishi nala, nine and bob. Tajam will shed the rose in nigger. The bin yego, comilusin, a yay nini, a catchucho, maloa, who Jesu de Adiyan elo. Kill your soma geja. Yamananga malede. Mimi Boma, Jesus, she got out in that bad that beat up. The low Jehu, to Jesus, Salafet. Jesus, the Ario, Togo beat up, your jolly, she got him up. Loga Luri Haleve, the Udioga Mimigo, Kuni Lose Home Solution. Jesus de Mare, Surezaga, Dunin Biore, Saga, the Kushit. တကယ် ජේසුස් တင်လာမတင်မူလားဆိုတာအနှစ်သာရပိုင်းကြတော့မတူညီတတ်ဘူးသို့တော့ Nukada Piobido, Yen and Alone, Mabaloshi. Was he Brahma Mesuis Ralobe? Nukabe, Jesu, Tinzaga, Piobido, the gay Jesu Matin, Pokumupchenai. Nukada Gombido, the gay Lemabare, Mesu, was he Brahma Mesu, no neve, Ekane, the gay Ledri Mabahu. Eri Pokumu, Mesu, Tulu, Dilo Damajan, oh. အဲ့ဒါမျိုးလိုပဲဂျေဇုတင်တယ်ဆိုတဲ့အခါမှာနှုတ်ကပြောတဲ့အတိုင်းယင်နဲ့ကလည်းတကယ်ဂျေဇုတင်ပြီးတော့ဆတ်ဖို့ကြုံလာလို့ရှင်ဂျေဇုဆတ်တတ်တဲ့ပုဂ္ဂိုလ်ဖြစ်အောင်အဲ့တော့မြတ်စွာဘုရားရဲ့ဂျေဇုဆိုတာတခြားစဉ်းစားကြည့်လိုက်ဘုန်းကြီးတို့တွေဖျားသာသနာနဲ့မကြုံဘူးဖျားဟောခဲ့တဲ့တရားကိုမနာခဲ့မနာရဘူးဆိုလို့ရှင်အသိဉာဏ်အနေနဲ့စဉ်းစားကြည့် ဒါကအပြည့်ရှိသလားဒါကအပြည့်မရှိဘူးလားဒါကကုသိုလ်လားဒါကအကုသိုလ်လားဒါကလှုပ်ထိုက်သလားဒါကမလှုပ်ထိုက်ဘူးလားဆိုတာကိုယ်ကိုယ်ပြပြသိဖို့အတ္တမခိုင်းတယ်လှုပ်ထိုက်တာနဲ့မလှုပ်ထိုက်တာအပြည့်ရှိတာနဲ့အပြည့်မရှိတာကုသိုလ်နဲ့အကုသိုလ်ဆိုတဲ့ဒီကွဲပြားခြားနားမှုကိုသိနေကြရတာဒီကနေ့မိမိတို့သိနေတဲ့အသိဉာဏ်ရတာ သစ္စာဘုရားရဲ့ခြေစူးပဲပေါ့ဒါရမကဘူးဒါအခြေခံအချင်းပြောတာဒီတဲ့ခြေစူးကြီးတာမလဲလို့ဆိုဘုန်းကြီးတို့တွေမဆုံးနိုင်တဲ့တန်လျာခရီးကြီးကိုရှောက်တယ်ထွတ်တန်လျာကြီးဆိုတာဘယ်ကဆလာမှန်မသိလောက်အောင်ရှေ့ကြခဲ့တယ်အနတ်မတက်ကလို့ခေါ်တယ်အဆရှာလို့မသိနိုင်တဲ့တန်လျာခရီးကြီးထဲမှာရှောက်လန်းလာကြတော့လဲပဲထွတ်တန်လျာကနေထွက်ပေါက်ဆိုဘယ်နည်းမှမတွေ့နိုင် အဲ့ဒီထပ်ပေါက်ကိုပထုတ်ပေးတဲ့ပုဂ္ဂိုလ်ကမြတ်စွာဘုရားပေါ့။တဏှာကြီးကလွတ်မြောက်ခြင်းလို့ရှိရင်ဒီလမ်းကသွားလို့ဆိုပြီးတော့လမ်းညွန်နိုင်တဲ့ပုဂ္ဂိုလ်ကဘုရားတဆုပဲရှိ။ဉာဏ်နဲ့ပုဂ္ဂိုလ်တွေလမ်းမညွန်ဘူးလား။မြတ်စွာဘုရားလက်ထက်တုန်းကလမ်းညွန်ခဲ့ကြတာတွေအများကြီးပဲ။အိန္ဒိယနိုင်ငံမှာဆိုလို့ရှိရင်လွတ်မြောက်မှုဆိုတဲ့မောက္ခဆိုတဲ့လွတ်မြောက်မှု
Eri bada ee gai ni ye, lanze en dain lai na lo shin, dike thakpao yada la so miya ya. Thakpao ten biro yau dware ka ma sien ru kari ne ve chung ya, dike thakpao ma ho fu. Ee yasa biya jara elu ma ho fu. Tani ya oga thane ne dike thakpao sura ule, pe thare. Thakpao sura ba le se ne ba me. Any trouble go double, Lanjong will let Yasa Jaga, Diri Jaja, Topo, Hoja Bitare, Daga, Megan Shippa. Megan Shippa, Jindia, with Jin and Jogo, Atomes,
ချမ်းမှတ်ထားတဲ့ကျင့်စဉ်တစ်ခုကိုကျင့်ကြံကြိုးကိုအားထုတ်မယ်ဆိုလို့ရှိရင်
ที่ว่ามาเดี๋ยวแม่ไม่พูดในวันวิญญาณเนาะเราสมานิสัยเนี่ยมีวิบัตินาจริงจริงที่กูจริงจริงที่กูอัธวันเลยเช่นเราสมเฉยมาไม่พูดในวันญาณไหนเนี่ยตีกันนี้เฉยสัวลูเรียอาลูกสมลูกบีโร่โจซาจาร์เฉยแต่แกจริงจริงที่กูอัธวันเลยปุ๊กกูว่าตีกันนี้เฉยมาญาตัวไหนเนี่ยအကယ်၍ဒီကနေ့မှမရဘူးဆိုလို့ရှိရင်ဒုတိယဘဝမှာအတိညာရှိပြီးတော့ခန္ဓာဒုက္ခရှိတဲ့နတ်ဘုံတဘုံရောက်လို့ရှိရင်ဒီလမ်းကြောင်းအတိုင်းပြန်လျှောက်လို့နိဗ္ဗာန်ချမ်းသာကိုရနိုင်တယ်လို့ဒီလိုအကျိုးကျေးဇူးတွေကိုမြတ်စွာဘုရားကပေါ်ကြပေါ်ပြီးတော့ထားတယ်အဲ့တော့နိဗ္ဗာန်သွားတဲ့လမ်းကြောင်းကိုလည်းပဲမြတ်စွာဘုရားကဧကယနောအယံဘိက္ခုမေကောလို့မာသတိပ္ပဏသုံးမှာဟောထားတာဒါတချောင်းလေးတော့လမ်းပဲဟိုလမ်းဒီလမ်းနေသွားเสียမရှိဘူးတခြားလမ်းခွဲတွေလမ်းမှားเสียတယ်မရှိဘူးဒီလမ်းကပဲရှောက်လို့တိတိလင်းလင်းညွှန်ပြထားခဲ့ဒါကြောင့်မို့လို့ဒီနေ့ထီအောင်မြတ်စွာဘုရားရဲ့ဒီကျင့်စဉ်နေနိဗ္ဗာန်တရားကြီးဖွင့်ပေးထားခဲ့တာရဲ့ထိုနိဗ္ဗာန်တရားကြီးရောက်အောင်သွားနိုင်တဲ့လမ်းကြောင်းကြီးကိုချမှတ်ပေးထားကြတာရဲ့ဆိုတော့ဒီကျေးဇူးတရားဟာအမတန်ကြီးမားတဲ့ကျေးဇူးတရားပါ။ညဆော့ဘုရားမပွင့်ငင်ကားဆိုရင်ဒီလမ်းကိုဘယ်သူမှမပြနိုင်ဘူး။ဒီထွက်ပေါက်ကိုလည်းဘယ်သူမှမပေးခဲ့နိုင်ဘူး။ညဆော့ဘုရားတဆူပဲပေးခဲ့။ဒါကြောင့်မို့ခွန်ကြီးတို့တွေတန်တရားဝဆင်းရဲကလွတ်ချင်တဲ့ပါဆိုလို့ရှိရင်ညဆော့ဘုရားခေါ်ထားတဲ့အတိုင်းကျင့်ကြံကြိုးကိုအထောက်ကြမယ်။အဲ့လိုအထောက်မဲ့ဆိုရင်ကျိုးကျေးဇူးတွေရပါတယ်ဒါဟာမြတ်စွာဘုရားရဲ့ကျေးဇူးတရားတွေပဲပေါ့အဲ့ဒါလို့တန်တရာဝကမထွက်ခင်မထွက်ရသေးခင်လည်းပဲနိဗ္ဗာန်ဆိုတဲ့လမ်းမကနိဗ္ဗာန်ရောက်မှဘုရားကျေးဇူးတင်เสียမဟုတ်သေးဘူးတန်တရာထဲမှာကျင်နေရတဲ့အချိန်မှလည်းပဲအစဉ်ပြေပြေနဲ့တန်တရာတွေကဒုက္ခတွေတက်တာလို့ချမ်းသာတစ်ခုကနေချမ်းသာတစ်ခုရယူလို့တဏှာကိုတက်တက်တသာကျင်လည်ပြီးတော့နောက်ဆုံးနိဗ္ဗာန်ထွက်ပေါက်ချီရောက်ရှိသွားနိုင်တဲ့လမ်းကြောင်းကိုလည်းပဲမြတ်စွာဘုရားအချက်မှတ်ပေးထားတယ်။အေးဒါကြောင့်မို့လို့ဖျားပေးတဲ့လမ်းအတိုင်းရှောက်ကြမယ်ဆိုရင်ဘုန်းကြီးတို့တွေတဏှာတွေကမထွက်ရသေးစေခံဘူးအနည်းနဲ့များထွက်တော့ထွက်ရမထွက်ရသေးစေခံဘူးတဏှာလဲတဲ့အခါမှာလည်းပဲချမ်းချမ်းသာသာတဏှာလဲနိုင်အောင်မြတ်စွာဘုရားကပေးထားတဲ့နည်းလမ်းနေလေဒါနကောင်းမှုလုပ်ရမယ်သီလဆောက်တည်ရမယ်ဘာဝနာကမ္မထာအထုတ်ကျိုးပန်းရမယ်ဒါနသီလဘာဝနာစတဲ့လုတ်သိလုတ်ထိုက်တဲ့ကုသိုလ်တရားတွေအပြစ်ကင်းတဲ့တရားတွေဒါတွေကိုမြတ်စွာဘုရားကဟောကြားဆုံးမပေးထားဟောကြားတဲ့အတိုင်းမှန်ကန်တယ်ဒါကြောင့်မို့မြတ်စွာဘုရားရဲ့ကျေးဇူးတရားလွန်ကြီးမားပါပါတယ်လို့ဒီလိုဆိုလိုတာဟုတ်ဒါပြင်မြတ်စွာဘုရားရဲ့ကျေးဇူးကိုသူတို့ခြားကြအထူးပေးဆက်ခဲ့တဲ့ပုဂ္ဂိုလ်ကဘယ်ပုဂ္ဂိုလ်လဲ။ဘုန်းကြီးတို့တွေရောပေးဆက်နေကြတာဟုတ်ကလားဆိုတာကိုယ့်ကိုစမ်းစစ်ဖို့။မြတ်စွာဘုရားရဲ့ကျေးဇူးကိုဆက်တယ်ဆိုတာပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းကျေးဇူးဆက်တယ်လို့မအောင်မဲ့နေနဲ့။မြတ်စွာဘုရားရဲ့ကျေးဇူးတရားကိုခံစားပြီးတော့နိဗ္ဗာန်ချမ်းသာကိုရရှိသွားတဲ့ပုဂ္ဂိုလ်တွေအများကြီးအဲ့ဒီအများကြီးသောပုဂ္ဂိုလ်တွေကဘုရားကျေးဇူးကိုဆက်သွားတဲ့ပုဂ္ဂိုလ်ဆိုတာအရေးအတွက်အများကြီးမဟုတ်ဘူးဒါကြောင့်မို့မြတ်ဗုဒ္ဓ၏ကျေးဇူးတရားကိုအထူးပေးဆက်ခဲ့သူကတော့ဘုန်းကြီးတို့သာသနာတော်မှာရှင်သာရိပုတ္တရာတို့ရှင်မောဂ္ဂလံတို့ပြီးလို့ရှိရင်တတိယသာဝကတို့ထင်ရှားတဲ့ရှင်မကတ္တဗပဋိညာကြီးဟာဘုရားကျေးဇူးကိုပေးဆက်ခဲ့တယ်မြတ်ဗုဒ္ဓ၏ကျေးဇူးတရားကိုအထူးပေးဆက်ခဲ့တဲ့ပုဂ္ဂိုလ်ဟာရှင်သာရိပုတ္တရာတို့ရှင်မောဂ္ဂလံတို့ရဲ့နောက်မှာတတိယမြောက်တတိယသာဝကလို့ခေါ်တဲ့ရှင်မကတ္တဗမထေရကြီးပဲဖြစ်ထိုရှင်မြတ်ကြီးကမြတ်စွာဘုရားရဲ့ကျေးဇူးတရားတွေကိုပဲပုံပေးဆက်ခဲ့တယ်အမတန်မှကြည်ညိုစရာကောင်းပြီးတော့အတွေ့အယူအားကြတဲ့နဲ့အားကြတိုက်တဲ့ပုဂ္ဂိုလ်များကြီးဖြစ်တယ်ပေါ့အာလုံရှိမကသမရဲ့ဇာလန်းကိုအထုပ်ပတ်တွေကိုအာလုံးကြားဖို့ကြပြင်ဒီနေရာမှာ
sin ma ga dwa ye athopatti ko chin chuk pyaw a mae so lo shin tu a megara dai ga maha daitha so le yaw da amadan ma chan na chwe wa de brahmana lo kho le brahmin paun da le de a myo chi de katava myo le a myo le ya katava mo tu name yin ga paipali lo kho le amadan ma chan na chwe wa bi lo chi ma de pisiyo sa re ne chan na chwe wa de myo da de yaw pe အဲ့လိုချမ်းသာကြွယ်ဝတဲ့အမျိုးသားတယောက်ဟာသူကဘဝမှာပမတမစင်ကြယ်တဲ့ပုဂ္ဂိုလ်တူပဲဇမပြေကနေပြီးတော့လူလာဖြစ်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်ကာမဂုဏ်အာယုစိတ်ခင်းနေအိမ်တော်ကြီးကိစ္စကိုစိတ်ဝင်စားဘူးအရရောက်လာတဲ့အခါကျတော့မိဘဆိုတာအမွေပစ္စည်းတွေကအများကြီးဆိုတော့ဒီသားကိုလွှဲခြင်းအဲ့ဒါကြောင့်မလို့အိမ်တော်ပြုတ်ဖို့နားချမယ်ပေါ့နားချပါများတဲ့အခါကျတော့မဖြစ်နိုင်တာတစ်ခုကိုလုပ်ပြတယ်ဘန္နာလေးထဲကရွှေတွေထုတ်ပြီးတော့ရွှေရုပ်တစ်ခုလုပ်ခိုင်းတယ်လုပ်ခိုင်းပြီးတော့ဒီရွှေရုပ်လို့လှရင်လှတဲ့အမျိုးသမီးရှိမယ်ဆိုရင်အိမ်တော်ပြုတ်မယ်ပေါ့မဖြစ်နိုင်တာကိုခိုင်းလိုက်တာပဲသို့တော့ဘုံကံပါရမီရှိတဲ့ပုဂ္ဂိုလ်တွေကမဖြစ်နိုင်တာတွေကဖြစ်လာတတ်တယ်အေးမတ်တတိုင်းကပါကလမျိုးကဒီလိုပဲသူနဲ့အမျိုးချင်းတူတဲ့ကပိလဆိုတဲ့မျိုးကလာတဲ့တထေသမီးဗြဟ္မဏတထေသမီးတူဦးကအမတားမှလှသူထုတ်လုပ်ပေးတဲ့ရွှေရုပ်နဲ့အတော်တူအောင်ချောမောလှပါတယ်ပေါ့လေအဲ့ဒါကိုအိမ်တော်ပဲပြုခြင်းလို့ရွှေရုပ်ထုတ်ပြီးတော့ဒီရွှေရုပ်လို့လှတဲ့လူတွေ့ရင်တော့အိမ်တော်ပြုမယ်လို့ဆိုတဲ့အတိုင်းပဲမိဘတွေကလိုက်ရှာတော့အဲ့ဒီမတ္တတိုင်ကတာကလမျိုးရိုးကနေတာကလမျိုးသူကနေပြီးတော့ကပိလမျိုးရိုးကနေဗတ္ထာဆိုတဲ့မျိုးသမီးတယောက်ကိုတွေ့တော့နောက်ဆုံးမှာသဘောမတူပဲနဲ့နှစ်ဦးသလုံးကဆန္ဒမရှိပဲနဲ့မတော်တဆအိမ်တော်ကြကြတယ်ပေါ့ဘယ်လိုပဲအိမ်တော်ကြကြသူတို့ကနှစ်ဦးစလုံးကပြမပြေကလာလာဆိုတော့မောင်လိုနှမလိုပဲနေကြတယ်ဆိုတာအားလုံးကြားဖို့ကြတယ်တိတ်တိတ်ပုံစာတွေရေးကြပေမဲ့လို့နောက်ဆုံးဟာသူတို့ရဲ့အိမ်တော်ဖက်မှုကိုလိုလားတဲ့ပုံစံတွေရဲ့လက်ချက်နဲ့မတော်တဆအိမ်တော်ကြသွားကြတယ်ပေါ့အဲ့လိုအိမ်တော်ကြပေမဲ့လို့သူတို့ဟာတကယ်ကိုစင်စင်ကြဲကြဲနေကြပြီနောက်ဆုံးမိဘနှစ်ပါးမျက်ွယ်ပြုတ်သွားတဲ့အခါမှာရှိသမျှစီစဉ်ဥစ္စာတွေစီမံအုပ်ချုပ်ပြီးသူတို့ရဲ့နောက်လိုက်နောက်ပါတွေကလည်းအလွန်များတယ်ပေါ့သူတို့ရဲ့ဝေယဝိသသူတို့ရဲ့လေယာကိုင်းမြေလှုပ်တဲ့ပုံကိုယ်တွေကသူတို့ပိုင်ဆိုင်တဲ့နေရာတွေကအမြဲတမ်းများပြီးတော့အလုံးလုံးတဲ့ရွာကြီးတွေကရွာကြီးပေါင်း14ရွာရှိတယ်အဲ့ဒါနဲ့တနည်းကြတော့ဒီပိပလိလူလင်ဟာလေယာမှာတွားရောက်စစ်ဆေးကြီးရှူရဲမှာကြီးကန်းတွေကနေပြီးတော့ကြီးငှက်တွေကပိုးကောင်တွေကိုလက်ထွန်တဲ့နေရာမှာထဲသာကဲမှာပေါ်လာတဲ့တီကောင်တွေကိုစားတော့ကြတာမြင်တော့အကုသူတွေဒီအကုသူတွေဘယ်သူခံရမှာတော့ဆိုတော့လုတ်တဲ့လူတွေကပြောတယ်ဒါပိုင်ရှင်ပဲခံရမှာဆိုတော့သူတိတ်လန့်သွားတယ်ပေါ့ဟုတ်အမတန်မှလန့်သွားတခါဟိုဗတ်တာကလည်းပဲနှမ်းနေလှဲနေရလှမ်းနေရကနေပြီးတော့သူနှမ်းထဲမှာပါတဲ့ပိုးတွေကိုအကောင်ပလောင်တွေကစားကြပြုတ်ကြတာတွေတွေ့တဲ့အခါမှာဒီအကုသူတွေကသူစီလာမှာတော့ဆိုပိုင်ရှင်စီပဲလာမှာလို့ဆိုတော့သူလည်းတိတ်လန့်သွားတယ်ဒါကြောင့်မို့နှစ်ဦးစလုံးဟာတိုင်ပင်ထားတာမဟုတ်ပေမဲ့လို့ဒီပစ္စည်းတွေကြံတဦးပေါ်မှာအနှံပြီးတော့လူပေါင်းကနေထွက်ခွာကြဖို့စီမံညာညနေဆုံတဲ့အခါကျတော့ပိပလိလူလင်ကစပြီးတော့ပြောတော့ရှင်သမ्या ပစ္စည်းတွေအလုံးလွှဲအပ်တယ်သူကတော့
Loga, Luloga, and it truck on you, they are shot at Boko, do not in what piano measure. Padaga let do let Elo say good at Chow. I don't know who's aloha. BBC, you know what, Nanya Jim, my view, when it. Do gong go yet, go gong go yet, do something go chat, go to this, do chat below. Do not know who are pies on it, what they would look. To kick up. ยันตุรเซนเนี่ยวุฒิโกวุฒิပြီးတော့တပိတ်လွယ်ပြီးအင်္ဂါဆင်းသွားကြတယ်ဘယ်သူကမှတတိမထားမိလိုက်ကြဘူးနောက်ဆုံးမှာလမ်းမှာရွာတွေကိုဖြတ်တန်းသွားလာတဲ့အခါမှာသူတို့ရဲ့သူတို့ပိုင်ဆိုင်တဲ့ရွာကလူတွေကမှတ်မိကြတယ်မှတ်မိတဲ့အခါငိုယူတောင်းမှမိမယ်လို့သူတို့နောက်ကြောင်းမပြန်ကြတော့ဘူးမကရာတိုင်းကနေထွက်ခွာလာလိုက်ကြတာ သူတို့သွားနေတဲ့ခကြီးကရာဇချိုနဲ့နာလန္ဒဆိုတဲ့အကြမ်းမှာခီးသွားနေကြရသော်ဗျားကိုရည်စုပြီးတော့သင်္ကောင်းဝတ်တယ်အဲ့ဒါလို့သင်္ကောင်းယူဝတ်ပြီးတော့သူတို့ထွက်လာကြထွက်လာတော့လမ်းခုလက်ရောက်တဲ့အခါကျတော့ပိတ်ပလိကပြောတယ်တို့နှစ်ယောက်တူတူသွားလို့မတော်ဘူးပေါ့လူတွေကအထင်လွဲလိမ့်မယ် အဲ့ဒါကြောင့်မို့လို့မင်းကတလန်းသွားငါကတလန်းသွားမယ်ဆိုပြီးတော့လမ်းဆောင်လေးမှာရပ်ပြီးတော့ပြောတော့ဘတ်သာကလက်ဝဲလမ်းကိုယူပြီးတော့ပိတ်ပလိကလက်ရလမ်းကနေသွားလိုက်တာနောက်ဆုံးမှာအဲ့ဒီနာလန္ဒနဲ့ရာဇဂျူချားမှာဘဟုပုတ်တက်ကဆိုရင်ညောင်မင်းကြီးအရေးကောင်းတဲ့ညောင်မင်းကြီးရှိတယ်အဲ့ဒီညောင်မင်းကြီးကိုခက်လန်းလန်းကမြင်လိုက်တဲ့အခါမှာညောင်မင်းကြီးအောက်ကနေရွှေရောင်းနေလို့ဝင်းဝါပြီ
ရာတရင်သုံးနေတာကိုဖူးတွေးလိုက်တာနဲ့သူ့စိတ်ထဲမှာတခါလဲဆုံးဖြတ်လိုက်တယ်။ဘုရားထံချင်းကပ်ပြီးတော့ဘုရားမှန်းသူဘယ်တော့မှလည်းမြင်ဘူးတာမဟုတ်ဘူး။မမြင်ဘူးပေမဲ့လို့ဒီပုဂ္ဂိုလ်ငါရည်စူးပြီးတော့ယဟန်ပြူတာပဲလို့စိတ်ထဲမှာဆုံးဖြတ်ပြီးတော့စကားတုံးကုန်းကိုသူကရှောက်တယ်လေ။လောကမှာဆရာတင်ရမယ်ဆိုလို့ရှိရင်လေအရှင်ဘုရားကပဲဆရာတင်มาတော့မယ်။နော်။တတ္ထရင်သဝတ္တဟံပတ္တိယံပကဝန္တမေဝပတ္တိယံသူလျှောက်တဲ့စကားလေးကလောကမှာဆရာဖြစ်သတ်မှတ်ကိုဝေရမယ်ဆိုရင်အရှင်ဘုရားကပဲသတ်မှတ်ကိုဝေပါမယ်။တရားဓမ္မကျင့်ကြံကြိုးကိုအောင်မြင်တဲ့ပုဂ္ဂိုလ်တဝူးအနေနဲ့ရှုမြင်ရမယ်ဆိုရင်လည်းအရှင်ဘုရားကိုပဲရှုမြင်ပါမယ်။အမှန်တရားကိုသိတဲ့ပုဂ္ဂိုလ်ဖြစ်အတိမတ်ပြုရမယ်ဆိုလည်းအရှင်ဘုရားကိုပဲတပီးတော့ယုံကြည်ပါတယ်အတိမတ်ပြုပါတယ်လို့ဒီစကားသုံးခုကိုဘုရားကိုတွေ့ရင်တွေ့ချင်းသူလျှောက်တာ။ဘုရားပေါ်မှာမြင်လိုက်တာနဲ့ပဲဒီပုဂ္ဂိုလ်ဟာငါရည်စူးပြီးတော့ဝတ်လာတယ်ဘုရားတရားတို့တရားမြတ်သိတဲ့ပုဂ္ဂိုလ်ပဲလို့စိတ်ထဲမှာအဲ့လိုယူပြီးဆုံးဖြတ်ပြီးတော့ရသော်ဘုရားကိုတပည့်ခံလိုက်တာပေါ့နော်ရသော်ဘုရားထာမှာတပည့်ခံအဲ့ဒီတပည့်ခံလိုက်တဲ့အချိန်မှာရသော်ဘုရားကဩဝါဒ၃ခုပေးတယ်အဲ့ဒီဩဝါဒ၃ခုဟာသူ့ဖို့မှာယဟန်ဖြစ်ယဟန်ဖြစ်ခွင့်ပြုလိုက်တဲ့ဩဝါဒ၃ခုပဲအဲ့ဒီဩဝါဒ၃ခုကဘာလဲလို့ဆိုလို့ရှင်သာသနာမှာဝင်လာတယ်ဆိုရင်သာသနာမှာကိုယ့်ရဲ့ကြီးတဲ့ပုဂ္ဂိုလ်ဆိုတာရှိတယ်။ကိုယ့်ရဲ့ငယ်တဲ့ပုဂ္ဂိုလ်ဆိုတာရှိတယ်။ကိုယ့်ရဲ့ရွယ်သူဆိုတာရှိတယ်။လူအတိုင်းဝိုင်းထဲမှာနေလို့ရှိရင်လည်းကိုယ့်ရဲ့ကြီးတဲ့လူရှိတယ်၊ကိုယ့်ရဲ့ငယ်တဲ့လူရှိတယ်၊ကိုယ့်နဲ့ရွယ်သူဆိုတာရှိတယ်။အဲ့ဒီလိုပုဂ္ဂိုလ်မျိုးနဲ့ပတ်သက်လာလို့ရှိရင်ညဆော့ဗျာနံပါတ်၁သူ့ကိုဩဝါဒပေးတာ။ထက်တန်နဲ့ခိရိဩတ္တပထားပါတဲ့ဒါနံပါတ်၁ကအစအကြဒါလောကလူတွေလည်းပဲအမြဲတမ်းသတိထားစရာကောင်းတယ်ကိုနဲ့ကိုပတ်ဝန်းကျင်ပေါ်မှာလေးစားတဲ့သဘောခိရိဆိုတာကိုယ်တိတ်ခါကိုကိုလေးစားတာဩတ္တပဆိုတာကိုပတ်ဝန်းကျင်ကိုလေးစားအေးဒီကနေ့ခေတ်မှာတော့ဘုသူ့ကိုဂိယူဆိုင်ရမှာလဲကိုထမင်းကိုစားတာပဲဆိုတော့သူကများတယ်လေအဲ့ဒါဘာကိုဖော်ပြလာတော့ဆိုတော့ဟိရုအတ္တပမရှိတော့တဲ့သဘောကိုပြောတယ်။ဒါဟုတ်ရှင်မကသပဆိုတာလေလူဘွားတော်ကအမတန်ချမ်းသာတဲ့ပုဂ္ဂိုလ်ကြီး။အမတန်ချမ်းသာတဲ့ပုဂ္ဂိုလ်ကြီးဆိုရင်မာမနတက်မယ်ဆိုရင်သူတက်เสียကြီးပဲပေါ့။ဒါကြောင့်ဘုရားမြတ်စွာဘုရားကဒီစကားကိုအရင်မိတ်တာ။တိဗ္ဗံဟိရု
Hirutapan, Pisupatitam, me, Bawedati. Tere du, Nawedu, Missimedu. Tera sora, Kure Chire Boguri. Nawasora, Kure Nere Boguri. Missima sora, Kune Yeru Boguri. Yandangari de Maleve, Kure Chire Bogu Chire. No. Tomo Tira, Sensi de Bogu Chire. Wanga did it, Nawa Sensi de Bogu Chire. Kune Yeru Danu, Missima Sensi de Boguri Chire. Any Boguri Boma, Tekeku, the Tetan net, Hiri Odaba Taba, Alupso. Shaja Shiva say, Hiri net Odaba Shiva say. But do you say a malaise or a Mamana diari, Mataya, Wulu, Pisoma or a bit? Loga Maluria, no good to me go, son, I do my game say a fool, so a dong at the Rolly Donya. Error, a little more. Here is a good day. Go, go, Lisa, be Madonna, say Malopo. Go, go, Tamutari. Utabasura, go, yet Bawanjing, Utamutari, Lizare. Mahota, Malopo, Aguduga, Shawne. Here, Utaba, Nakuz Aloha. Malop then, Nagu, Malopo, Madame, Yeji, the Bawadia, Nakuzi. Tajamo, Tadanaba, Wella, be solution. Here, Utaba, Naku, Kangamama, di Saba, Tanamati, Ora. Shimagadabago, Tidanchema, look. The baby Pawagani, Wayola, Shimagadaba, along with Yasabiaga, Yamini Amadillo, so much. Oh, now to dear, so much I got up. Palelo solution. A begin at the Yadamari, but the Biro, hope your so mame solution. Say by Lepa, Lululala, Natama. Diana Rekama, Madame Manane, Lusolo. The guest sent Manet, the Aramarigo, Hobby only be solution. Say Argon, say be Lily Nenet, the Aramago, Mammy, choose Habido, Nava, Tara, Judia, Lina Ame, Ova Radia. Adia Lina Ame, Ova Radia, Baron Solution. Kayaga, the Dine, but the Bido. Suluraga, Kukanago Woma, Amiran Tatika Pase. Kagada the Dizura, Anabanale, Kagada the Dive. The Chakanago net but the beat of Chipolare, Kaya Nuba the Naru, Le, Kagada the Dive. Suluraga, Kone Sainet, Guamani Venet. Mimi Kanago Woma, Mimi Kaya Woma. Tomo, Kone but the needed, Bawa diari Woma. ตติอเมนันชื่อนี่บาสิตริยรันเตียอัธุภุပြောတာပဲရှင်းချုပ်လိုက်မယ်ဆိုရင်အဲ့တော့လောကမှာဒီနိဗ္ဗာန်ခရီးကိုသွားခြင်းနဲ့ဆိုလို့ရှင်ကုသဏမှာပဲအလုံးပြောကြတယ်လीနိဗ္ဗာန်ဆိုတာတရားရှာကိုမှာတွေ့လို့ဆိုတဲ့ကုသဏမှာပဲကိုညံဆိုင်ပြီးတော့ကုသဏမှာရှိတဲ့တရားကိုပဲရှုချာအဲ့တော့နိဗ္ဗာန်သွားတဲ့လမ်းရောင်းဆိုတာလည်းပဲကုသဏမှာပဲ ชาပြီးတော့ရှုပ်ပြီးလမ်းလျှောက်လျှောက်လမ်းရတာထပ်ပေါက်ဆိုတာလည်းပဲကုသဏမှာပဲရှိတာပဲဒါကြောင့်မလို့မြတ်စွာဘုရားကတတိယဆုံးမအနေနဲ့ကိုချင်းတရားတင့်ကြံပြုတ်ဖို့အထောက်ဖို့ဝိပဿနာလုပ်ငန်းစဉ်ကိုခေါ်တဲ့အနေနဲ့တာတသာကတာမေကာကတာတတိပေါ့ဘဝေတတိကာကတာတတိနဲ့ပတ်သက်ပြီးတော့အမြဲတမ်းခန္ဓာကိုယ်ပေါ်မှာတတိရှိပါစေတတိရှိတယ်ဆိုရင်ညာဟာလည်းဖြစ်ပေါ်ပြီးတော့လား ဒါပြည့်လို့တော့ဆိုရင်ညာဆိုတာတတိမပါပဲဘယ်တော့မှမဖြစ်ဘူးလေ။နာဟိတတိဝိရိဒာပညာနာမအဋ္ဌိ။တတိမပါရင်ပညာမဖြစ်ဘူး။ဒါကြောင့်မို့လို့တတိထားဖို့ရသော်ပြားကခါရတာတတိကိုကြိုးစားအထောက်ဖို့လို့ဆိုပြီးတော့အခုလို့ဆုံးမဩဝါဒ၃မျိုးပေးလိုက်တာ။အဲ့ဒီဆုံးမဩဝါဒ၃မျိုးကိုနာယူခြင်းလက်ခံလိုက်တာနဲ့ပဲ ဒီရှင်မဂဒဝါကိုယဟန်ပြုတ်ပေးလိုက်တာဒါကြောင့်မို့ဩဝါဒပဋိက္ခေနုပတံပရာလို့ခေါ်တယ်ဒီကနေ့ခေတ်ယဟန်ခံပေးတဲ့နီးနဲ့ယဟန်ခန္ဓာမဟုတ်ဘူးရှင်မဂဒဝါကြီးကသူ့ဘာသူသင်္ကန်းဝတ်လာတယ်နော်ဖန်ရီဆုံးတဲ့အဝုကုံဝတ်လာတယ်တပိတ်လွယ်လာတယ်မြတ်စွာဘုရားရှင်ရောက်တဲ့အခါမှာမြတ်စွာဘုရားကဒီအဆုံးမဩဝါဒတရားပေးလိုက်တဲ့အခါမှာသူခိုင်ခိုင်မာမာကြီးဒီကျင့်စဉ်ကိ
Along PV Wawa, Eddie Chengani Savi, Yasavia, Soma, to me, Wemaja, Lekan, Chenton Langera. Tadanare, when Lo, she and Yau Yaude, a Kajana, Yana Chiba. Puru then one at she a bejah. Piangu Ranga, Puhubo de Gas and Yome Mandobi, the two choose together. Eddie Soma or a baby of Yasavia, Kisan Treto, do let out a light like it. ลั่นจ่าတော့မြတ်စွာဘုရားကလမ်းလျှောက်ရင်းပြန်လာရင်းကနေပြီးတော့တိပင်းတိပင်းအောက်မှာခိတ္တနားဖို့ရထိုင်ဖို့အချင်းရပြတဲ့အခါမှာသူပခုံးပေါ်မှာပါလာတဲ့အမတန်မတန်ဘိုးရှိတဲ့ဒီနှစ်ထပ်အဝတ်ကြီးကိုမြတ်စွာဘုရားထိုင်ဖို့သူကခင်းပေးတယ်ခင်းပေးတဲ့အခါမှာမြတ်စွာဘုရားကသူခင်းပေးတယ်သူပခုံးပေါ်ကပါလာတဲ့ဒုက္ခပင်ငန်းပေါ်လေနှစ်ထပ်ပင်ငန်းကြီးပေါ်မှာ ยัสสะพะยาก็ถ่ายเองเล็ดต่อเนี่ยปุ๊บไปได้อาคามกัตตวะเตยะอวกะเตยไปแล้วก้าวมาล่ะช้อญิ่ละบาล่ะตูก็ตะเทยี้สรแล้วอัตตมะตัมโมရှိတဲ့အဝတ်သူဝတ်နိုင်မှာပေါ့เนาะသူ့ဝတ်လေးကိုမြတ်စွာဘုရားကချီးမွမ်းတာဘုရားလိုချင်လို့ချီးမွမ်းတာမဟုတ်ဘူးဘုရားပခုံးပေါ်မှာပါလာတဲ့အဝတ်ကပိုက်ဆံလျှော်နဲ့ရက်ထားတဲ့အဝတ်ကြီးပိုက်ဆံလျှော်နဲ့ရက်ထားတာကညံ့ယုံနေမကဘူး အဲ့ဒီအဝတ်ကဘယ်ကရတော့ဆိုတော့ဒီကျွန်မတူးသေးလို့ခန္ဓာကိုယ်ကိုရစ်ပတ်ပြီးတော့အလောင်းကိုရစ်ပတ်ပြီးတော့ပြစ်ထားတဲ့အဝတ်အဲ့ဒီအဝတ်ကနေပြီးမြတ်စွာဘုရားကကောက်ယူဖို့လျှော်ပြီးတော့ချုပ်ထားတဲ့အဝတ်ကြီးအဲ့တော့ပိုက်ဆံလျှော်ဝတ်ဆိုတော့အမတန်မှတန်ဖိုးလည်းနည်းတယ်တုတ်တန်ကနေကောက်ထားတဲ့အဝတ်လည်းဖြစ်တယ်အမတန်မှညံ့အဲ့ဒါကိုမြတ်စွာဘုရားကပခုံးမတင်းလာတာ အဲ့ဒီပါမြတ်စွာဘုရားကရှင်မဂါတမရဲ့အမတန်ကောင်းတဲ့အဝတ်ကြီးကိုပေါ်မှာထိုင်ရင်းကနေပြီးတော့တဲနှူးညံပါလားလို့ဆိုတော့ရှင်မဂါတမကအရှင်တရားတဲ့အဲ့ဒီအဝတ်ကိုအရှင်ဘုရားအာလှူပါတယ်ဆိုတော့မြတ်စွာဘုရားကဒီအဝတ်ကိုငါလှူလို့ရှိရင်ငါပခုံးပေါ်ကတုံးပြီးသားဖြစ်တဲ့ဒီအဝတ်ကိုယူနိုင်မလားဝတ်နိုင်မလားလို့မေးတဲ့အခါမှာတပည့်တော်အသက်ထဆုံးဝတ်ပါမယ်ဘုရားလို့ အဝတ်လဲပြီးတော့ဝတ်တာဒီလိုချင်းမြောက်တာဟာရှင်သာရိပုတ္တရာတို့လည်းဒီအခွင့်ရေးမရဘူးရှင်မောဂလန်တို့လည်းဒီအခွင့်ရေးမရဘူးဒီရှင်မဂတ်တော်ကတပါးပဲဒီအခွင့်ရေးရအဲ့တော့ဒီအဝတ်ကိုမြတ်စွာဘုရားအစီကပခုံးပေါ်ကပိုက်ဆံလျောင်းအဝတ်ကိုရှင်မဂတ်တော်ကတုံးပြီးတော့သူ့မှာပါလာတဲ့အမတန်ကောင်းတဲ့အစနဲ့ချုပ်ထားတဲ့အဝတ်ကိုမြတ်စွာဘုရားလှူလိုက်တယ် အဲ့ဒီနေရာမှာသင်္ကန်းလဲလဲပြီးတော့ဝုတ်ခဲ့တယ်ဒီကြားထဲမှာမြတ်စွာဘုရားကရှင်မဂတ်တဘာနဲ့ပတ်သက်ပြီးတော့ထိုလိုတုတ်တန်တွေဟောပြောထားတာရှိသေးတယ်ရှင်မဂတ်တဘာကိုဦးစားပေးပြီးတော့ဂတ်တဘာကိုစံနမူနာထားပြီးတော့ယဟန်နေရှင်မဂတ်တဘာလို့ကျင့်ကြပြီးတော့ရှင်မဂတ်တဘာကြီးကိုဟောထားတာဆိုရင်တရားဓမ္မတွေအိမ်တွေကိုသွားတဲ့အခါမှာလလို့ကျင့်ရမယ်တဲ့စံတူပမာပဋိပဒါ လာလို့ကျင့်တယ်ဆိုတာကိုယ်လဲခွာစိတ်လဲခွာအမြဲတမ်းအာဂန္နုစိတ်ပွေရတရားဓမ္မတွေနဲ့ဆက်ဆံတဲ့အခါမှာလာလို့ကျင့်တယ်ဆိုတာဘယ်လိုအကျင့်လဲလို့ဆိုလို့ရှိရင်လာဟာကောင်းကင်ခရီးသွားတဲ့အခါမှာဘယ်အရာကိုမှညှိတွေ့ခြင်းမရှိဘဲနဲ့သူ့လမ်းကြောင်းကိုသူဖြောင်းဖြောင်းတန်းတန်းသွားတယ်လောကကြီးကိုအလင်းအောင်ပေးတယ်လောကကြီးကသူ့ကိုအမတန်မှချစ်ခင်ညာသူကတော့ လာကတော့ဘသူပေါ်မှာပို့ပြီးတော့အလင်းအောင်ပို့ပေးတာလည်းမရှိဘူး။တန်ရောစင်လည်းမရှိဘူး။သူ့လမ်းကိုသူသွားတယ်။အဲ့ဒါလိုပဲတဲ့။ယဟန်နေဟာတရားဓမ္မတွေစီသွားတဲ့အခါမှာစိတ်လဲခွာထားရမယ်၊ကိုယ်လဲခွာထားရမယ်၊လဥပမာအတိုင်းကျင့်ကြံကြိုးကုန်အားထုတ်ရမယ်။ရှင်မဂတ်တဝါဟာလလိုပဲကျင့်နေပေါ့။အမြဲတမ်းယဉ်နေတဲ့တရားဓမ္မဆိုတာမရှိဘူး။ အမြဲတမ်းလမ်းလိုကျင့်နေအတွက်ကြောင့်ကုသိုလ်ကောင်းမှုလိုချင်တဲ့ပုဂ္ဂိုလ်တွေအဲ့ဒီကုသိုလ်ကောင်းမှုလိုချင်တဲ့ပုဂ္ဂိုလ်တွေထံဆွံ့ရပြီးတော့ကိုကျင့်ရမယ့်တရားဟောတာကျင့်ပြီးတော့ဒီလိုနေခဲ့တာဘေပေါ်မှတန်ရောစင်ဆိုတာမထားဘူးယဟန်ဆိုတာအဲ့ဒီလိုကျင့်ရမယ်လို့စံတူပမတ်တုံမှာရှင်မဂတ်တဝါမထေရကိုစံထားပြီးတော့မြတ်စွာဘုရားကဒီလိုဟောကြားခဲ့တာ
ตะชาตุฏฐานนี่มาแล้วเว้ยชิมากัตตวะโหสันทัพพี่တော့ဟောခဲ့တယ်။မြတ်စွာဘုရားကတကယ်ကိုကိုရောင်းတိုင်းဖုတ်ပြီးတော့ချုပ်ထားတဲ့ပန္နကုတင်ငန်းကြီးကိုရှင်မကတ္တဝါကိုပေးလိုက်တာအမြဲတမ်းအဓိပ္ပာယ်ရှိတယ်။ရှင်မကတ္တဝါကိုဒူရင်ဆောင်ခိုင်းတာပဲ။တကယ်တထေးကြီးမှာတကယ်ချိုးချိုးချမ်းချမ်းနေရတဲ့အဆင့်ကိုရောက်သွား။တင်ငန်းဆိုလဲပန္နကုတင်ငန်းမဲ့ဝေါ်ရတယ်ဒူရင်ဆိုတာ ပန္တုကူလီကဒူရင်နေရာလည်းပဲတောချောင်းပဲနေရတယ်အရိညကင်ဒူရင်ဆုံးစားလို့ရှိရင်လည်းဆုံးခံလို့ရတယ်ဆုံးမဲ့စားတယ်ဒကာဓမ္မတွေအိမ်ကပင့်နေဆုံးမစားဘူးပင့်နေပါတိကဒူရင်အိမ်ဆုံးခံတဲ့အခါမှာလည်းပဲတထက်အိမ်တွေရွေးပြီးတော့မသွားဘူးနော်အိမ်စဉ်အတိုင်းသွားတယ်တပ္ပတာနာစာရိကဒူရင်ဆိုတာတထက်သာစားတယ်ဧကသနိကဒူရင်တခွဲ့ခွတ်တလုံးနဲ့ တပိတ်သေးပါရသာစားတယ်တပိတ်ဆိုတဲ့ခွတ်တလုံးနဲ့စားတယ်နော်ပတ္တပိဏိကဒူရင်ဒီလိုရမယခသုတ္တမနေတယ်သောတာနေကဒူရင်ရမယခသစ်ပင်အောင်မှာနေတယ်ရုခမူလဒူရင်ဆိုတဲ့ဒီဒူရင်အကျင့်နေအဲ့ဒီဒူရင်အကျင့်နေဟာရှင်မကတ္တဝါကြီးဟာတသက်လုံးကျင့်သွားတဲ့အကျင့်နေပဲအသက်တရားနဲ့ဆယ်ရှည်သွားသည့်ထီအောင်ဒီအကျင့်နေကိုကျင့်သွားတဲ့အရှင်မြတ်ကြီးပေါ့ အဲ့ဒီလိုမြတ်စွာဘုရားကသင်္ကန်းတထည့်ချီးမြှောက်ခြင်းဖြင့်တကယ်ပန္နကုသင်္ကန်းကိုချီးမြှောက်ခြင်းဖြင့်ဒီဒူရင်နေဆောင်မှုအတွက်ရှင်မကတ္တဝါကိုဒီတောင်းဝန်ပေးလိုက်တဲ့သဘောပဲ။သာသနာတော်မှာဒူရင်ဆောင်တဲ့နေရာမှာတကယ်စံပြပုဂ္ဂိုလ်ကြီးပေါ့။ဒါကြောင့်မို့လို့ဒူရင်ဆောင်တဲ့နေရာမှာဣတရက်ပွဲတူဖြင့်ချီးကျူးမြှောက်စားရတဲ့ပုဂ္ဂိုလ်။နောက်ဆုံးမှာရှင်မကတ္တဝါကြီးကအသ
ตัวเด่นนัทธาติงานี่ก็เลยที่พี่ซื้อมีลาเร่ข้าจารอทัทธาบีรอชัวร์เลยอภารีเทียร์ก็เลยมียาอีสุรอแต่ถ้ากันนี่นัทธานัทธากันนี่ตรงนั้นตรงนั้นกันนี่ลีดดิลูกเชิดละติงานี่ก็เลยไม่ได้ลีดแต่เดี๋ยวยาลาเร่ข้าจารอติงานติงานก็ลีลีเร่จังก็เลยไปโตจังสุรอเต่าโมเดียร์ได้รู้ไม่ได้มาเป็นบ้านบุญยาหรอกยาสวดยาก กาดว่าอาจจะจีบีเด็กโดนนั่นหรือว่าองค์ละแต่การเรื่องมารีลูเร่พ่อบาบาติงานหรือว่าบาลาแต่การเรื่องมารีสงสารเป็นเลยไล่บาลาลุสอแล้วมาขังเชื่อมากาดว่าเงียบไปพอไปเรื่องเงียบไปแล้วลุสอที่วิโรฮะที่เจ้าเจนละนะในปอมยาสวดจางเลยดีแต่ยังมุที่วิโรจินดีด้วยจะวันเล่มเลว เราลูกเราได้เรื่อยๆสั้นๆนับเชื่อภาษีสบีรถตู้เจนจันจูโกอัตโนนีระตู้เรื่อยๆที่ว่าชนะดูค่ะยาเรลุที่เจ้ามีอันเช่นเนี่ยสอบยาวชาวท้าบีรถตีตะบันเตจะส่งดูเรียนเจงมุจันตัวเรื่อยๆเช่นนี้จีบอ่ะเอเดลล์ทุกเช่นเนี่ยปกุยาสอบยาบริณีบันสั้นเนี่ยค่ะตู้เล่ไม่ได้มาแต่จีบีตู้ต้องยาสอบยาเรื่อยๆเตจีบี พยานตัดดอกเสียมาเป็นหนึ่งวันสั้นเนี่ยตัวตัดเดียวนั่นเสียที่เอาหนีตัวเออเราดูว่าเราลบีว่ามีสอบยาวกว่าเจสุสักแค่ไหนเราลุ้นสุดหรอที่มีสอบยาเป็นหนึ่งวันสั้นตัวเด็กค่ะตัวพยานตัดเทมาตัวพัฒนาสุดเลยกรณีที่ว่าปาละพยานเป็นหนึ่งวันสั้นเนี่ยสิ่งตัวละพยานเป็นหนึ่งวันสั้นเนี่ยแต่ทิ้งกูเชื่อมากันว่าเย่ทวีปริตติกาไม่ยากจีว ป่าวันนี้พี่รู้กูดีนายกูตัวนี้จ้ะยาสอบยาเป็นหนึ่งวันสั่งเอาไม่สุดเลยตรินจ้าลูกอารมณ์ยังไงฮะกูดีนายกูตัวจ้ะทุกโลกเอริตรินเลยจ้าโยเอริเชก้าตัวประธานสุดเลยยังไงก้าอียังกอร์มาไม่ใช่ดูลูกชนะลูกอารมณ์มาเวลูที่ลูกไม่สู้ยังไงเนี่ยดูลูกชนะลูกยาวีลู ที่สกามโยจาร์เรข้าจารอเชื่อมากันว่าตั้งวิกาพิจารณาเอริมาเชื่อมากันว่าฮะยาสอบยาเยสูงมาเรตีทั้งหมดด้วยทุกตะคุสเอาเยเมลุสูงมีตั้งอะไรได้ไอ้ดอกคนเดียวกูดีนายกูยาวละจ้าคนเดียวสิไอ้คนเดียวนอตั้งอะไรจาร์เรมาตุบาบโยเลลุสูง ที่อาตมาลุสูเร
Tamaya Sanje Mediari, Awinayalo Sure, Yaswabia Pinya de Winnie Sanje Medi, Tonga Malage, Eri Tamaru, Winniarugu, the Pepsi Chim Makayage, Damia Chim Makayage, Adamawari Buguri, Shiran Yamalage, Amagange, Tudere, Yaswabia, Tearori, Susu Sisi Lojaya. အဲ့လိုတန်ခါပိဋကမှာသူကခေါင်းဆောင်ပြီးတော့ပြောကြခဲ့တာရှင်မကသဝကြီးကအဲ့လိုမလုတ်ခဲ့ဘူးဆိုလို့ရှိရင်ဒီကနေ့ဘုန်းကြီးတို့တွေပင်ကြားလေးလံနေရတဲ့ပိဋကတ်တွေဟာပြည့်ပြည့်စုံစုံရှိချင်မှရှိမှာပေါ့အခုတော့ရှင်မကသဝကအဲ့ဒီတန်ခါပိဋကဈာရဲမှာရသော်ဘုရားဟောကြားခဲ့တယ်တရားဓမ္မတွေစုစည်းဖို့ရမတမ်းမအရေးကြီးတယ်ဘုရားမရှိတဲ့နောက်မှာဒီ ရသော်ဘုရားရဲ့တရားတော်တွေပြည့်ပြည့်သွားနိုင်တယ်။နောက်ဆုံးမှာပတ်မွင့်နေဟာကျိုးနဲ့တီးပြီးတော့မထားဘူးဆိုလို့ရှိရင်လေတိုက်တာနဲ့ဟိုတပွင့်ဒီတပွင့်နဲ့လွင့်ပြီးတော့အကုန်ပျက်စီးသွားနိုင်တယ်။ဒါကြောင့်မို့ကျိုးနဲ့တီးထားတယ်လို့တို့တွေစနစ်တကျစုစည်းကြရအောင်။သူရတဲ့ဘုရားဟောတဲ့တရား၊ကိုရတဲ့ဘုရားဟောတဲ့တရား။အားလုံးတန်ခါးတွေစုံတဲ့အချိန်မှာရတဲ့တရားတွေကိုအကုန်လုံးစုစည်းပြီးတော့
ဖျားဟောဟုတ်မို့စစ်စေးပြီးတော့စူးစီးပေးတာဒါတန်ခါးနဲ့တင်တယ်လို့ခေါ်တာပေါ့နော်တန်းဆိုတာစူပေါင်းပြီးတော့ခါရအတန်ရင်တိုက်ထားပဲစူပေါင်းပြီးတော့ဆိုးတယ်ဆိုတာသူရတာနဲ့ကိုရတာနဲ့ညီမညီညှိကြည့်တာပေါ့အဲ့ဒါလို့ညှိကြည့်ပြီးတော့ဖျားဟောတဲ့တရားတွေအားလုံးဟုတ်ပြီမှန်ပြီဆိုတဲ့အခါမှာအတီးပြုတ်ပြီးတော့အားလုံးဖျားတရားတော်တွေမပြောင်းအောင်စူးစီးခဲ့တာ အဲ့ဒီစူးစီးမှုခေါင်းဆောင်တာဘယ်သူတို့ဆိုရင်ဒီရှင်မကသဘာသူလုပ်ခဲ့တဲ့အလုပ်ဟာဘလောက်မြတ်စွာဘုရားကိုကျေးဇူးဆရာရောက်လဲလို့ဆိုရင်ဒီကနေ့မြတ်စွာဘုရားရဲ့သာသနာတော်နှစ်ပေါင်းဒီ2900ကျော်သည်ထိအောင်သာသနာတည်ရှိနေတာဒါသူဆောင်ရွက်ခဲ့လို့တည်ရှိတာအဲ့လိုမျိုးဆိုရင်ဘုန်းကြီးတို့တွေဒီတရားတော်တွေတွေ့ခေါင်းမှတွေ့တော်မယ်ဒါပဲလို့တော့ဆိုနှစ်ပေါင်း2900ကျော်သွားပြီလေအဲ
တင်လဲဆိုတာအဲ့ဒီသဘောပဲစုစည်းလာခဲ့ကြတာပေါ့အဲ့ဒီမှာရှင်မကသဗ္ဗကဒီတရားတော်တွေကိုစုစည်းတဲ့လုပ်ငန်းကိုလုပ်တဲ့အခါမှာသူ့ရဲ့ခံယူချက်ကပါလဲလို့ဆိုရင်သူဟာတမန်ပုဂ္ဂိုလ်တွေနဲ့မတူဘူးပေါ့ရသော်ဘုရားသခင်ကိုရမြကိုယ်တိုင်သူ့တင်ငန်းကိုလှူခံပြီးတော့ဘုရားဝတ်တဲ့တင်ငန်းကြီးကိုသူ့ကိုပေးခဲ့တာဒါသူ့ကိုတာဝန်ပေးခဲ့တယ်လို့သူယူဆတယ်အဲ့တော့ဒီလိုချင်းမြောက်မှုမျိုးကရှင်သာရိပုတ္တရာတောင်မရခဲ့ဘူးရှင်မောဂလတောင်မရဘူးအဲ့တော့ရသော်ဘုရားကိုယ်တိုင်ကတင်ငန်းပေးပြီးတော့ချင်းမြောက်ခဲ့တဲ့ပုဂ္ဂိုလ်သူ့စိတ်ထဲမှာအခုလို့ဘုရားမရှိတော့တဲ့အခါမှာဒီတရားတော်တွေကိုစုစုစည်းစည်းငါမလုပ်ခဲ့ဘူးဆိုရင်ငါတာဝန်မကျေဘူးကျေစုဆက်ရမရောက်ဘူးဒါကြောင့်ငါကျေစုဆက်မယ်လို့သူစိတ်ထဲမှာဒါအကောင်းဆုံးကျေစုဆက်နည်းကိုရွေးချယ်ပြီးတော့ရသော်ဘုရားရဲ့တရားတော်တွေကိုစုစည်းပေးခဲ့တယ်စုစည်းပေးရုံနဲ့မကဘူးဒီတန်ဃာတွေကိုဥဆောင်ပြီးတော့နောက်ဆုံးမှာဘုသုံးချက်ချခဲ့တယ်လေအပိညာတနပိညာပေတ္တပံရသော်ဘုရားမပြညတ်တဲ့တရားတွေအစ်စ်မပြညတ်ရဘူးပြညတ်တေသူပြညတ်တံနာသမုတ်ဆိုင်ဤတပံပြညတ်ပြီးသားတရားတွေကိုမပယ်ဖြဲရဘူးယထာပြညတ်တေသူတိခ္ခာပရိသူတိခိတပံပြညတ်ပြီးတဲ့တိခ္ခာဘုအတိုင်းကျင့်ကြံကြိုးကိုအားထုတ်ရမယ်လို့ဆိုတယ်ထေရဝါဒမူသုံးချက်ကိုချမှတ်ပေးခဲ့တာလဲရှင်မကတ္တဝပဲပေါ့ဒါကြောင့်မို့လို့ထေရဝါဒနိုင်ငံမှာရသော်ဘုရားရဲ့မူရင်းတရားတော်တွေဟာပြုပြင်ပြောင်းလဲမှုမရှိဘဲနဲ့ဒီကနေ့ထိတည်နေတာဒီဆရာတော်ဘုရားကြီးဟာလည်းကြည့်လေဒီလိုကြောင်းလိုက်ကြည့်တည်ပြီးတော့စာပေပို့ချပြီးစာတင်လိုက်ကြီးကိုဥဆောင်လာတယ်ဆိုတာမလုပ်တာလဲလို့မိမဲ့ဆိုရင်မြတ်စွာဘုရားရဲ့ကျေးဇူးကိုပြဆက်ထားပဲပေါ့အဲ့တော့သာသနာပြုတယ်ဆိုတဲ့နေရာမှာအရေးကြီးဆုံးကပါလဲလို့ဆိုရင်မြတ်စွာဘုရားတရားတော်တွေသာသနာမှာတည်ရှိနေဖို့ဟာအရေးကြီးဆုံးပဲဘုရားတရားတော်တွေပျောက်ကွယ်သွားရင်သာသနာပျောက်ကွယ်သွားနိုင်တယ်ဓမ္မအစစ်တွေထွန်းကားဖို့ဝိနည်းအစစ်တွေထွန်းကားဖို့
Tama do yawni, winia do yawni, bola lucian, tama sit, winia assist, jogwe donine. Kalamulu, Hulu, Sadden, Najidi, Dita, Miro, Tazana, Dura, Sima Gaba, Tanga, and Adem Miro, Tazana, Dogu, Sija, on Songa Kedu, Dube, Tazana, Doma, Emadama, Yiji, Sura, Halo, the Dita, Lua, and Po. Digging him, Adama, eh? တရားအတုရောင်နေဆိုတာအများစွာပေါ်ပေါက်ပြီးတော့နေတယ်။မြတ်စွာဘုရားဟောတဲ့တရားမဟုတ်ဘဲနဲ့ဘုရားဟောတဲ့တရားနော်။တရားအမျိုးစုံနေပေါ်ပြီးတော့မိမိတို့ထင်ရတရားတွေကိုဟောပြောပြီးစာရဲပေတဲကလည်းမဟုတ်မြတ်စွာဘုရားအခုလိုရှင်စေမဂတ်ဘာတို့ဥဆောင်ပြီးတော့ဘုရားဟောမူရင်းတရားတွေမပြောက်ပြက်အောင်ထိမ့်သိမ်းလာခဲ့တဲ့အထက်ကလည်းမဟုတ်ဘဲနဲ့မိမိတို့ထင်ရမြင်ရတရားတွေကိုဟောပြီးတော့ ဒါသာသနာအတွက်မှာအမြဲတမ်းအားနေရများတယ်။တရားတို့တရားရောင်ကိုတရားစစ်ထင်ပြီးတော့လိုင်းနာကျင့်သုံးမယ်ဆိုလို့ရှိရင်ရသော်ဖျားချမှတ်ခဲ့တဲ့နိဗ္ဗာန်ဆိုတဲ့ထွတ်ပေါက်ဟာလည်းပိတ်သွားနိုင်တယ်ပေါ့။အဲ့ဒီနိဗ္ဗာန်ဆိုတဲ့ထွတ်ပေါက်ကိုရှောက်လန်းဖို့ဆိုတဲ့မဂ်ရှင်ပါအကျင့်တရားလည်းပဲ။မှန်ကန်တဲ့အကျင့်တရားမဟုတ်လို့ရှိရင်နိဗ္ဗာန်ထွတ်ပေါက်ကိုပဲလို့နည်းနဲ
ရှင်မဂ္ဂသဝကြီးကမြတ်စွာဘုရားရဲ့ခြေစူးကိုဘယ်လိုပေးဆက်ခဲ့တယ်လဲ။သူစဉ်းစားတယ်။တင်ငန်းကိုယ်တိုင်တင်ငန်းကိုချီးမြှင့်ပြီးတော့ဝိယုံစေခဲ့တာ။သူ့ကိုဒါအထူးချီးမြှောက်တာပဲ။တန်ခါးနာမတင်ငယ်ဘူးဆိုရင်သူဘုရားရဲ့ခြေစူးကိုဆက်ရရောက်မှာမဟုတ်ဘူး။ဒါလည်းမကဘူး။အဓိကမှလို့ဆိုတဲ့တရားသူတရားများတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဘုရားနဲ့ကိုယ်တိုင်နှိုင်း
ကျင့်ရင်ပဲငါပထမဆုံးဝင်စားနိုင်တယ်လို့ကတ္တဝါလည်းဝင်စားနိုင်တယ်စသဖြင့်ငါရတဲ့တရားတွေကတ္တဝါလည်းရတယ်လို့ဆိုပြီးတော့ရှင်မကတ္တဝါကိုတန်ခါပိဒတ်တယ်မှာစံနမူနာထားထားပြီးတော့ဟောတဲ့ကတ္တဝါတန်ရုပ်ဆိုတာရှိတယ်အဲ့ဒါလို့မြတ်စွာဘုရားကထူးခြားတဲ့တရားတွေတရားများတွေနဲ့နိုင်ရှင်ပြီးရှင်မကတ္တဝါကိုတန်ခါလည်းမှာချီးမွမ်းခဲ့တာဟာလည်းပဲကျွေးတစ်ခုလိုပဲသူယူဆတယ် ဒါတွေကိုဒီလိုချီးမွမ်းခဲ့တာဟာတာသနာတော်ကိုထိမ့်သိမ်းဆောက်ရှောက်ဖို့ငါ့ကိုရည်တန်ခဲ့တာပဲလို့စိတ်ထဲမှာထားပြီးတော့မြတ်စွာဘုရားကျေးဇူးကိုဆက်မယ်ဆိုပြီးတော့လုပ်တာအဲဒါကြောင့်မလို့သူဖျားကိုကျေးဇူးကိုဘာနဲ့ဆက်တယ်လဲလို့ဆိုလို့ရှိရင်မြတ်စွာဘုရားဟောတဲ့တရားတွေမပြောက်ပြက်အောင်စုစည်းပေးခြင်းဖြင့်ကျေးဇူးဆက်တာအဲ့တော့ဘုန်းကြီးတို့တွေလည်းဒီကျေးဇူးဆက်ကြမယ်ဆိုရ
Tingene, tearu, tear yawni, Yaswa, Poba, Ladi, Drajang, Poido, Tedweha, Muyen Sadiu, Tenja, Puchajabu, Yiji, Tajamulu, a Poyi, a Kusolosin, Yulema, without him bet Sorago, Poyi, they would ten beer, Mahofu, Ludakaraga, what they would ten beer, Pavilo, ten beer, a lello solution, Muyen would this agent. Muying or tea tama. Padubiora, Pepsi, Hodala, Mahopula, Sarema, Parala, Mabaula, so, Quavia, Dio, Madama, Yejide. Sarema, Mabavene, Padayon, go, duty. Go, you, Sarego, Tearema, Hope your mare, solution. Tam, Mayo and Ninepo. Sara, darling. Yes, of the Ade, I will say, La, Avian, Tainain Tarapchello. Tayasura, go, Tea, Mahopu, Paya, Tea, Napchid. Pia de Azolosin, Pia Hore, Mamanganga, Madabo, Amadama, Yeti. Logama, who needy needs of Vido, needy, Pionis, Javi Melo. Say, are yet counting that the Nia Nachin, Aloha, Pia Niji, eh? Pia Hore, Dime, like Nachin, Donia, Mapsite. Tajamo, Pia Hore, Muin de Ari, Mabjabje, oh, Poyo de Riha, Tainis of Chaujama. Luwe pipi, shime pipi. Yes, of ya hore, buin janigu. Then you go, lay labo. Mimido tapi no shenle, lesson gamo. Daha, tadana bure niyama, ye basong tadana bure jime pit. Babilo ronzo, yes, of ya hot hare a daimeli. Takarasia yidiale, meshi jare. Priya di yewa,
ตาธนะตะมูลังเนี่ยยะสอพะยะตาธนะรอจิตีดั้งหมดด้วยเตนอยู่ผู้หาอธิกาဖြစ်တယ်สาเปเตนอยู่ခြင်းสาเปโพชะไปခြင်းเตนอยู่ခြင်းอมตะมะอเยจิเลยปริยัตติยะอธิตายะตาธนะอธิตาปริยัตติตีนี่เนี่ยกาลบะลงตาธนะตีเลยลูกทีนี้สู้ล่ะเอมตะมะเล่นแล้วพี่รอมังกันเนี่ยบ่ ဒီကနေ့မတန်လို့လက်ချက်ကစာရီပျောက်သွားတာနဲ့တပြိုင်နက်သာသနာဟာကွယ်သွားနိုင်တယ်ဘော။နောက်ဆုံးမှာသာသင်တဲ့ပုဂ္ဂိုလ်တွေမရှိဘူးဆိုလို့ရှိရင်ဘုန်းကြီးတို့တွေဒီမြတ်စွာဘုရားတရားတော်ဟာသာသနာတော်ဟာပျောက်ကွယ်သွားတယ်။လူတွေကထင်ကောင်းထင်လိမ့်မယ်။ဖခင်ကြောင်းကံနေစီကံနေတာသာသနာလို့ထင်ကောင်းထင်လိမ့်မယ်။မဟုတ်ဘူး။သာသနာကနေဖြစ်ပေါ်လာတဲ့အကျိုးဆက်တွေများတာဖြစ်တယ်။ တကယ်သာသနာအစစ်ဆိုတာမြတ်စွာဘုရားဟောကြားတဲ့တရားတွေဒါဖြစ်တယ်။မြတ်စွာဘုရားဟောကြားတဲ့တရားတွေလောကကြီးမှာတည်ရှိနေဖို့အမြဲတမ်းအရေးကြီးတယ်။ဒါကြောင့်မို့လို့ဒီကနေ့ခေတ်မှာတော့ဘုန်းကြီးတို့တွေစမိတဲ့အခါမှာပြောရသေးတယ်။ဘုန်းကြီးတွေရဲ့တကယ်တာဝန်ကပါလဲလို့ဆိုရင်ပိဋကတ်သုံးပုံကိုလေ့လာသင်ယူဖို့အထက်ကရာဒီကနေ့တကွမြတ်စွာဘုရားဟောကြားတဲ့တရားတော်တွေကိုနားလည်အောင်သင်ယူဖို့ အမြဲတမ်းအရေးကြီးတယ်။အဲ့ဒီသင်ယူပြီးတဆင့်ပို့ချပေးရ။အခုဒီကျောင်းတဲ့ကြီးဆိုကြည့်။ဆရာတော်ကြီးဥဆောင်ပြီးတော့လှုပ်လာခဲ့တာ။တပည့်တွေများစွာမွေးထုတ်တာ။ဆရာတော်ကြီးတပည့်တွေကနေပြီးတော့တိပိဋကတရပုဂ္ဂိုလ်ချုပ်နှစ်ပါးပေါ်ထွန်းလာခဲ့ပြီ။အဲ့တော့ဒီလိုပုဂ္ဂိုလ်တွေကိုမွေးထုတ်ပေးတာဟာဒါသာသနာလက်ဆင့်ကဏ္ဍခေါ်တယ်။ထိုပုဂ္ဂိုလ်တွေကနေတဆင့် မိမိတို့ရဲ့တပည့်တွေကိုဆက်လက်သင်ကြားပြီးတော့ပို့ချသွားမယ်။သာသနာဆိုတာဒီလိုလက်ဆင့်ကမ်းကြတာ။အဲ့ဒီလိုလက်ဆင့်ကမ်းနဲ့ဆိုတာသင်ယူပို့ချခြင်းတာသင်ယူခြင်းပို့ချခြင်းဖြစ်တာလက်ဆင့်ကမ်းလို့ရတယ်။တခြားနည်းနဲ့လက်ဆင့်ကမ်းလို့မရဘူး။ပုဂ္ဂိုလ်နဲ့လက်ဆင့်ကမ်းရတယ်။စာအုပ်နဲ့လက်ဆင့်ကမ်းလို့မရဘူး။ကြွေးစာအုပ်တွေကိုတဆင့်ပြီးတဆင့်စာအုပ်တွေသာပေးထားခ
ပြောက်ွယ်ပြီးတော့သွားတယ်လို့ပဲဒီလိုဆိုอ่ะဒါကြောင့်မို့သာသနာကွယ်ဖို့ဆိုတာလွယ်လွယ်လေးရဟောအေးဒါကြောင့်မို့လို့အခုလို့ရှင်မာကတ္တဗာဟာမြတ်စွာဘုရားရဲ့ခြေစူးတရားကိုဆောင်ရွက်တယ်ခြေစူးဆက်တယ်ဆိုတာဘယ်လိုဆက်ထားတော့ဆိုရင်မြတ်စွာဘုရားဟောတဲ့တရားတွေတစ်လုံးတစ်ပါးဒါမှမပြောက်အောင်ထိန်းသိမ်းပေးခြင်းဖြင့်မြတ်စွာဘုရားရဲ့ခြေစူးဆက်တယ်အဲ့ဒါလိုပဲဒီကနေ့ခေတ
jamale. Tangariga, yasoviae, diarmarigo, ten eugen, pocha, jemse, jesu sayame. Tagaragamariga, ten eu pocha nere, buguri, ten eugen, pocha, jem, kaisam. Legu chomo bio. Totin eu mu pocha mu kaisam, ami on soyanabu. Pisiliva topa, abe jemse. Tabanga soyame, tabanga, mimido kurai. ตัสสนเนี่ยยัสสวะพยาเนี่ยเตียรมาฤดูมัตตาลีลาตินอยู่ชิ้นๆยัสสวะพยาเนี่ยเตียรอฤดูติโลบ่เปี่ยวเมเปี่ยวไถ่ๆซ้อๆแท้ติมาตะดะอาปาวนพี่แล้วส่งเยผู้อมตะมาอี้จีเดถ้าตาลีนตาตนาปิ้วอสิผิดเดตะชานี้เนี่ยตาตนาปิ้วยုံเนี่ยยัสสวะพยาเตียรอฤดูดีดามาบ่ฮู้บะลောက်เผ่จ้องนี้ฤดูซ้อๆบะลောက်เผ่พยาจีฤดูเตถ้าๆ ยัสสวะพยาฮ้อได้เตียเกี่ยวกวยตั้วไปสิยินดาตาธนากวยเลยลูกเปล่ามาเว้ยบาติโลรงจี้เลยปากีสถานနိုင်ငံมาพญาปทูฤทธิ์ရှိတယ်လीကြားလိုက်ထဲမှာဘုရားယုတ်ွားတော်ฤทธิ์ရှိတယ်လीဒါပေမဲ့ပါကစ္စတန်နိုင်ငံကလူတွေရဲ့နှလုံးသားထဲမှာဘုရားတရားမရှိတော့အိန္ဒိယနိုင်ငံမှာယัสสวะพยาသတင်းသုံးခဲ့တဲ့နေရာတွေအကြောင်းအရာဟောင်းတွေရှိတယ်လीတို့တော့လူတွေရဲ့နှလုံးသားထဲမှာတရားမရှိတော့ မရှိတာဟာသာသနာကွယ်တာပဲပေါ့အဲ့တော့မြန်မာနိုင်ငံမှာလည်းပဲအခုမြန်မာနိုင်ငံသူနိုင်ငံသားတွေကထိုက်တင်တဲ့လောက်ယက်ဆော့ပြားတရားတော်ကိုနာကြတယ်လေ့လာကြတယ်သင်ယူကြတယ်ဟိုးရန်ကုန်တို့မှာဆိုလို့ရှိရင်အပြီးတော့မှာသင်တန်းတွေမန္တလေးမှာလည်းအခုပြီးတော့မှာသင်တန်းတွေစတင်လာတယ်ပြီးတော့ဒီမဲ့သင်တန်းတွေတို့တန်ရုပ်ပါဠိတော်သင်တန်းတွေတို့ဒီလိုသင်ယူလာကြတာဟာဒါမှန်ကန်တဲ့လမ်းကြောင်းပေါ်
เออแล้วตีอยู่เช่นหาตาสนาตีได้เนี่ยจำไม่ใช่ผิดเลยสิโลมันตีอยู่เช่นหาตาสนาเปียเช่นจำโลกลัวไปเดียวอ่ะเออแล้วเนี่ยโลมันกันเนี่ยเตรียมตีอยู่ด้วยมันกันเนี่ยสาบอยู่เตรียมเออแล้วโลมันเตรียมมือสโลชินเดี๋ยวเดียวกันถ้าพยายามว่าโลลาเบียวโลเล็กขันบีโลมันมากันเนี่ยเตรียมได้คู่มันกันเตรียมโลเทียนบีโลไล่หน้าเจ็ดตัวไม่ใช่กูจะเนี่ยตัวไม่ยากจี แล้วมาบีโร่ยาวตัวไหนเนี่ยที่นี่เข้ามาที่แล้วสุดาที่แล้วเสร็จลูกอดูยาวเนี่ยก็เอเมนดามะยาดีด้วยจ้ะมันมันกันเนี่ยแล้วยาวหมดยาวตัวลูกชิ้นมันมันกันเนี่ยขยิ่งเนี่ยตัดด้วยมาไปบ่เออแล้วมาบีโร่ตัววิสุรีปกติยาวกูตัวลูกเรนี่อะไรยาวมาหมดกูมันมันกันเนี่ยแล้วยาวหมดชอบมีดีด้วยจ้ะทุกข์ยาวไหนเนี่ย นิพพานตัวเนี่ยหลังสุดละเอเมนดามะมังกรมุเอเมนดามะเยจีเลยได้ยังไงเอรีนิพพานสุดละนั่งกูแต่แกยอมยากนี่เลยปิติกะตรงมุมสุดละที่นี่คือแบบยอมแบบเยี่ยสิ่งนี้ดีเลยยามวันนี้มาคุเชื่อชื่อเต็มดอกสีเสียเสียดีมวยนี่เสียเสียเด็ดที่เจ้าในเอ็ดดีดีนายก็เสียรับพยาจีลู เจ้าหน้าที่ดีทองวิโรที่เราตาตาหน้าผิวผิวเนื้อใจดีด้วยเจ้ามันกันเนี่ยหลังยาวนี่ค่ะที่นี่เดียวเป็นในที่เรื่องที่เราพิจารณาเอรีเป็นในเรื่องหลังยาวนี่ค่ะยาเรอติการตาเลยแต่แกเสียมันเสียเดหัวดีก็ที่หลังยาวงาไม่เข้าเพนเนตชั้นหลังยาวนี่ก็ตัวเรื่องหลังหามันกันมือไม่ชิวแต่เจ้ามันยามานี่งามาปริยดีสัตย์ยิ่งมือค่ะไม่ได้ยึดจีดีด้วยเจ้า การงมารีนี่เนี่ยอารมณ์ตัวเราเองเปรย์ได้ดีนี่เนี่ยยศวิญญาณกูเจสุสัจเนสโลชินเปรย์เราว่ามันเลยพยายามหาเรื่องที่อะไรสิเยสิที่เอาไม่มีเรื่องตาเซมีเซเจเนเรชันเรื่องนี้กูมีเซติดดีสิกูเลสเซนกันไหนอ๋อเจสุสัจเนตานเลยมันกันเนี่ยเราสอนเนี่ยพี่เด้พยายามกูมันกันงานเจสุสัจเนพี่เด้ลูกกูสิกูสิตัวจะอาบีร์ มันการเนี่ยเจริญสันนิพพานสันในอ๋อยศวิญญาณเดียร์เราจูซาเป็นอยู่เช่นเทิงเทิงเจียมเช่นพยายามตาดนาโรจีบว่าอ๋อสองแยกในยะบาสิกงดี